အခုရှင်များတို့တိုင်းပြည်ချင်းနေမကောင်းတော့အရင်မပြေးခဲ့ရဘူးလေဒီထဲမှာပြေးခဲ့တဲ့ဘုန်းကြီးပဲတော့ပါတတိတော့အရင်ဆုံးပြေးတယ်တတိတော့ဆလင်းကြီးရအောင်တတိတော့ပြေးလာတာ9နှစ်ရှိနေရှိတတိရှိလာတယ်တော့မထင်နဲ့ဟုတ်လားကိုဗစ်နောက်ပိုင်းမရောက်တော့ဘူးပြောပါတော့နိုင်ရင်မကောင်းတော့မသွားရဲဘူးလေအဲ့တော့ပြေးတော့တတိတော့ရှေ့ဆုံးကပြေးလာတာဟုတ်လားတတိတော့ရွာမှာစာကြည့်တိုက်ကြီးဖွင့်ထားတယ်ရင်ကျေးလိမ့်မာတွေသင်တယ်တတိတော့လူတော့လည်းစာသင်တာစာသင်ထားခဲ့တဲ့တမျိုးလုံးဆရာမတွေကြည့်တယ်သူတို့ဆရာမဖြစ်ဘူးရင်သူတို့အတိလိမ္မာတွေမပေးဘူးရင်ရှင်ပြတို့နေရမရှိဘူးဟဲ့ဆိုရင်ဘုန်းကြီးတွေအရင်ပြေးပဲဟုတ်လားတိုင်းပြည်ပြန်ရင်ဘုန်းကြီးတွေရင်ကတ်တယ်ဆိုတာဟုတ်လားနော်ဒါနသမိုင်းတွေကြက်လဲပါလိမ့်မယ်ဆိုတော့ဒီရွက်တို့ကပေးဆရာမရှိရင်နေရမရှိဘူးဒါကြောင့်ပေးဆရာရှိအောင်ကြိုးစားဖို့လိုလားမလိုဘူးလားဒီခေတ်တရားခေတ်ပကံခေတ်ဧဝပညာသခိုင်းကုန်းပါညောင်ရမ်းအစားရှိတဲ့ပြင်ခေတ်ဆက်ဆက်တပည့်တော်တို့ဟာပေးနိုင်ခဲ့လို့နေရာရတယ်အတိတွေပေးခဲ့တယ်အလိမ္မာပေးခဲ့တယ်ဆုံးမကောင်းတွေပေးခဲ့တယ်မြို့တွေတီကားတွေလင်္ကာတွေကြပြားတွေစာတွေပေးတွေနဲ့ဆုံးမခဲ့နိုင်လို့ပြောတော့ကနေရာရှိခဲ့အခုတပည့်တော်နေရာတော်တော်ချင်းချင်းကြက်ကြက်ဖြစ်သွားပြီဘာဖြစ်လို့လဲဘုန်းကြီးတွေကပေးတရားမရှိဘူးဘုန်းကြီးတွေဒီမှာငါတို့ဘာမှဘုန်းကြီးတွေဒီမှာငါတို့ဘာမှမရှိဒီလိုမျိုးတဲ့အဲ့ဒါတော့အခုကဘုန်းကြီးတွေကဘာဖြစ်လာလဲဆိုအတိလိမ္မာအဆုံးအမကအများကြီးမပေးနိုင်တဲ့အခါအင်္ဂလိပ်စာလေးသင်ပေးလိုက်ကွန်ပျူတာလေးသင်ပေးလိုက်ဒီလိုကိုယ်တိုင်လုပ်ခဲ့လို့ပြောတာမထိရောက်ဘူးဒါကကြွယ်ကူရပါအနေနဲ့နည်းနည်းပါးတော့သင်လို့ရတယ်တို့ဆိုအဲ့ဒီဟာကိုသွားပြီး highlight မလုပ်နဲ့မရဘူးသူတို့လောကီအတိလောက်ပဲရှိအဲ့ဒါတော့လူသေးသေးလဲသင်လို့ရအဲ့တော့ဒီလိုဘုန်းကြီးတွေကဘုရားအစုံမှာအတိလိမ္မာတွေသင်ပေးနိုင်မှကိုရှိရအဲ့တော့ဘာမှမသင်နိုင်ရင်တေခိယကိုလူတွေနားလဲတဲ့စကားလုံးတွေနဲ့သင်အဲ့ဒါလူငယ်တွေကိုသင်တဲ့အခါ international business ethics ဆိုပြီးတော့ခေါင်းစဉ်နဲ့သင်တယ်ကဲအင်္ဂလိပ်လိုသင်လိုက်တော့ပတ်စံနဲ့ဝင်ရောပတ်စံနဲ့ဝင်ဘူးလားအင်္ဂလိပ်လိုသင်ပတ်စံရတယ်မြန်မာလိုသင်တော့မရဘူးခေါင်းစဉ်ပေးလိုက်တာလေ international business ethics နိုင်ငံတကာမှာအရှင်းပြစီးပွားရေးလုပ်ငန်းတွေလုပ်တော့မယ်ဆိုရင်လေသူရဲ့ ethics တို့ ethics တို့ရှိတယ်အဲ့တော့သူထမင်းစားဝိုင်းမှာသူထမင်းဖိတ်ကြွေးတယ်သူတို့ဒီကလာတာလေ anniversary မှာသူတို့ရဲ့စီဝေးတွေမှာတော့မဟုတ်သူတို့ရဲ့တွေ့ဆုံပွဲတွေမှာထမင်းဖိတ်ကြွေးတယ်လို့ပါထမင်းဖိတ်ကြွေးတယ်ဆိုတာဘာလို့လဲလူကက်ခတ်တာသူပကံကိုဟင်းတောက်တဲ့ပကံနဲ့ရင်သွေးချမ်းတွေတောက်နေတာလားဟုတ်လားအသားလေးတဲ့ဒီဓာတ်နဲ့သူဘာလုပ်နေတာတော့နော် tissue နဲ့ဘာလုပ်နေတာတော့နော်ဒီလက်တော့ဘွားကိုဒီဘယ်မနှမ်းမှထားတာတော့ဒါအရေးကြီးတယ်နော်အဲ့တော့တပွဲထိုင်လိုက်တဲ့လက်တော့ဘွားကိုပေါင်တစ်ဖက်ပေါ်တင်ထားတာမျိုးနော်ဒါကဝိုင်တောက်တဲ့ခွက်လားဒါကအချွေတောက်တဲ့ခွက်လားဒါရေတောက်တဲ့ခွက်လားဇိုးကိုစားပြီးတာနဲ့ဘယ်လိုထားရမှာတော့နိုင်ငံတကာသိခိယဟုတ်လား international သိခိယအဲ့ဒါကို international business ethics လို့ခေါ်တယ်ဘယ်လိုယူတော့ဘယ်လိုပေါက်တော့နော်အိမ်သာထသွားမယ်ဆိုရင်တောင်းရင်အိမ်သာထသွားမယ်ဆိုရင်လက်ကင်ပေါ်ကိုဘယ်နဲ့ထားခဲ့မှာတော့ခုံမောထားခဲ့အဲ့ဒါကိုပဇွဲပေါ်သွားထားခဲ့ပြီးအဲ့ဒါဆိုဒီလူကအခြေခံအသိတောင်မရှိဘူးလို့ common sense လို့ခေါ်တယ်အင်္ဂလိပ်လိုအခြေခံအသိတောင်မရှိဘူးဆိုတဲ့ပုံကိုယ်တရားနဲ့စီးပွားရေးတွဲမလို့ဘူးမြန်မာပြည်ဘယ်သူမှမလားနိုင်ငံရေးလည်းမငြိမ်ဘူးစီးပွားရေးလည်းမငြိမ်ဘူးတိုင်းရေးပြည်ရေးလည်းမငြိမ်ဘူးလူတွေလည်းအသိမရှိ common sense ပြန်လို့တယ်နောက်နေ့တွေရှိတွေကွဲသွားပြီနော်အဲ့တော့ဘီလက်မြေဘယ်လောက်ထဲမကြောက်ဘယ်လောက်ထဲမသိဘူးပြန်လို့ဆိုတော့မရှိတော့ရှိတဲ့သူခေါ်ပြီးလောက်ခိုင်းရတာဟုတ်ကားမောင်းကျင်တယ်လို့မောင်းတယ်ပါကင်ထိုးကျင်တယ်လို့ထိုးတယ်စိုက်ကလည်းနင်းကျင်တယ်လို့နင်းတယ်လမ်းသွားကျင်တယ်လို့သွားတယ်တစ်ဖက်ကသွားတာပဲလှေကားတက်ကျင်တယ်လို့တက်တယ်ဒီလိုဖက်နဲ့ချွတ်ကျင်တယ်လို့ချွတ်တယ်ဒီနိုင်ငံကိုရှင်များတို့ထင်ကြီးလိမ့်မယ်မထင်နဲ့ဗုဒ္ဓဘာသာနိုင်ငံဘာနိုင်ငံရှက်တရားတောင်ကောင်းနေဟုတ်လားသိခိရတောင်မနိုင်တဲ့နိုင်ငံနော်အဲ့ဒါဆိုတော့အာဂန္ဓုကဝေအာဂန္ဓုဆိုဘယ်လိုနေရမလဲအာဝါသိကဆိုဘယ်လိုနေရမလဲဟောဒီခန္ဓာကဝေလောက်တောင်မနိုင်တဲ့နိုင်ငံဒီလိုတော့ရှောက်သင်ရတဲ့ဘုန်းကြီးတွေကိုရင်းနဲ့သင်ခဲ့တဲ့ခန္ဓာကဝတ်တို့သိခိရတို့နိုင်ပြီလားလို့မေးကြရှိအဲ့ဒါဆိုတော့ရှင်များအသိမြင့်ပညာတွေ higher education တွေပါတယ်ခဏထားအခြေခံတောင်တပည့်တို့ကပိုင်နိုင်လက်တွေ့ကြဘဝထဲမှာမရောက်သေးဘူးဆိုရင်တော့ရှင်များတို့တပည့်တို့လူတော်မတိုးနိုင်ဘူးဒါကြောင့်လူတွေကိုအဲ့ဒါလေးတွေပဲသင်လို့ရအဲ့ဒါလေးကိုသင်လို့ရအဲ့ဒါတွေကိုသူတို့လက်ခံနိုင်တဲ့စကားလုံးတွေဒါကြောင့်ဘုသူတ္တချီရဘယ်နိုင်ငံဆိုသူတို့ရဲ့ရည်ချင်းမှုကဘယ်လိုလဲဥပမာတချို့နိုင်ငံတွေကအိမ်ထဲကိုဖက်နဲ့စီးဝင်တာကြိုက်တယ်တချို့ကဖက်နဲ့ချွတ်တာမှကြိုက်တယ်နော်ဒီတော့ကခေါင်းကိုင်မကြောက်တချို့ကခေါင်းကိုင်တယ်ဆိုရင်းနှီးရှိတဲ့အခါမှာခေါင်းကိုင်တရုတ်တို့ကိုရီးယားတို့ကျတော့ခြေထောက်နဲ့တို့ပြီးစကားပြောတယ်ရင်းနှီးတဲ့တူဒီတော့ခြေထောက်နဲ့တို့ထထိုးမှာပေါ့နော်
အဲ့ဒါမျိုးတွေဆိုတာ ethics ဘယ်လိုမျိုးတွေလဲတနိုင်ငံနဲ့နိုင်ငံဘယ်လိုတွေမတူတာလဲယုံကြည်မှုတွေယဉ်ကျေးမှုတွေဒလိထုံးတဲ့အစဉ်လာတွေဘယ်လိုရှိလဲအဲ့ဒါတွေနဲ့ဘာသာရေးနဲ့ခုနဘာသာရေးကလာတဲ့အဆုံးအမတွေနဲ့ပြောပြချင်ဟောဘုရားအဲ့ဒါကြီးပြောခဲ့လားပြောခဲ့တယ်ဟာခင်မိလိုက်တာအဲ့လိုမျိုးဖြစ်အခုရှင်များတို့ကလည်းခင်မပြီးစာလည်းမဖတ်ဘူးနိုင်ငံတကာအကြောင်းလည်းမသိကြည့်ရင်လည်းသကားလောက်ပဲကြည့်တာဟုတ်ပြီဟုတ်လားတုံကွမ်းနဲ့ချနေတာလောက်ပဲကြည့်အောင်နေတော့ဘုသူတ္တမရဘူးเนาะဒါကြောင့်တပည့်တော်တို့ညီကိုတွေမို့လို့တပည့်တော်ပြောတာတပည့်တော်တို့ပြောင်းလဲရမယ်ပေးစရာမရှိရင်နေရာမရှိဘူးရှင်များတို့နေရာလိုချင်